Coronavirus kuset pian bwa mu ko thain chou nai bo a pyin thwat twa la ra ri kan tat tha ra ga gabar twan pi du ri a paw si wa yi lu mu ye ne sait chan ma yi ko thi kai se ba de Afghanistan nai ngai Herat myo ma ro aku kan yo ga kala a twin ain twin a cha pat mu ri to la ma ko so yi ni ja ba de view thin daw Khalil Noorzai pe po de thin lwa ko mai tat sin ga pyo pyat tha ba de ain ne ga ne ain pye ma thwat ya a main ri cha mae lai pi de naw covid 19 yoga bo kuset mu mya sa shot cha nai ma ba dai mye le harat myo ma ro dilo kan tat chat twi chao ain twin a chan phat mu ri po pi lo do ba la nai ma de covid ma tai yin nong ga au man si gan la pya le shi ye a myo thami ri le covid ka la ma si gan pyan la ra ko ma twi ya bu lo sait chan ma ye a thu ku sia wo ma sa ye akhwa ri ga pyo ba de ma khadamat mashwara te hi pare sanon no doctor a chan phat mu dan khan ya de a myo thami ri sia won ne ti yauk chin twi bo pou man ဒီကလာပြလေးရှိပါတယ်။ကေယောဂါကာလမှာအဆက်အသွယ်ပြတ်သွားပါတယ်။တချို့မျိုးသမီးတွေကြတော့ဖုန်းကနေတဆင့်ဆရာဝန်နဲ့ဆက်ပြီးတော့ဆွေးနွေးတိုင်ပင်ကြပါတယ်။တချို့အတွက်တော့ဒါဟာမဖြစ်နိုင်တဲ့ကိစ္စပါလို့စိတ်ကျမ်းမာရေးအထူးကိုဆရာဝန်မာဆာရေးအခပါရီကရှင်းပြပါတယ်။ဟာရတ်မျိုးရဲ့တရားဝင်စီးရင်တွေအရာတိုင်ကြားခဲ့ရတဲ့အင်တွေအကြမ်းဖက်မှုအမှုခင်ရေးအတွက်ကယုံနေလာတာကိုတွေ့ရပါတယ်။ဒါဟာအကြမ်းဖက်မှုမရှိတော့တာမဟုတ်ဘဲနဲ့တိုင်ကြားမှုနှုံနေလာတာကြောင့်လို့အမျိုးသမီးတွေကြုံရတဲ့ဥပဒေရေးရာပြဿနာတွေကိုဖြေရှင်းပေးနေတဲ့ leader Sharat ကပြောပါတယ်။ကစရိုက်ကမော့ဆပ်နေခွန်းဘဇီမတ်မြို့သမီးတွေနဲ့ဆိုင်တဲ့အမှုတွေကအရင်ကတည်းကတိုင်ကြတာနေပါတယ်။အရင်တုန်းကဆိုရင်အမှု10ခုလောက်ပဲရှိတာအခုဆိုရင်နှစ်မှု3ခုလောက်ပဲတိုင်ကြကြပါတော့တယ်။အမျိုးသမီးတွေတဲ့မှာကခင်မွန်းတွေတွေလည်းအိမ်မှာပဲနေရချိန်မှာအကြမ်းဖက်မှုအကြောင်းကိုအမျိုးသမီးတွေတိုင်ကြဖို့အခွင့်အရေးမရကြတော့ပါဘူးလို့ leader Sharat ကရှင်းပြပါတယ်။ကေယောဂါကြောင့်အိမ်မှာပဲနေဖို့ကန့်သတ်ချက်ချမှတ်ထားချိန်ဒီတစ်လအတွင်းမှာပဲကုကုကိုအဆုံးစီရင်ဖို့ကြိုးစားတဲ့သူအယောက်100လောက်ရှိပြီးတော့အကြမ်းဖက်မှုတွေကြောင့်ဆေးရုံတင်ထားရသူတွေလည်းရှိတဲ့အကြောင်းဟာရက်မြို့ဆေးရုံမှုဒေါက်တာအာရစ်ဂျလာလီကပြောပါတယ်။မတော်မှာစတားစ်ပရှိဖို့ခေါင်းကမ်တာမရာဂျာမေကနာဆေးရုံလာရမှာကြောက်တဲ့ကြပါတယ်။အရင်တုန်းကဆိုလူနာတွေအများကြီးလာပါတယ်။အရင်တုန်းကဂရင်900ပြည့်တက်ပေမဲ့လည်းအခုဆိုရင်ဂရင်300လောက်ပဲပြည့်ပါတယ်။အရိုက်နဲ့ခံရတဲ့အမျိုးသမီးအယောက်20ကုကုကိုတက်တည်ဖို့ကြိုးစားတာဒါမှမဟုတ်လေအစိတ်ခက်ခံရတဲ့အမျိုးသမီးက8500လောက်ကိုဆေးရုံတင်ထားရတယ်လို့ဒေါက်တာအာရစ်ဂျလာလီကပြောပါတယ်။အိမ်ထဲမှာနေဖို့ကန့်သတ်ချက်တွေကြောင့်အိမ်တွင်းဆက်ဆံမှုတင်းမာလာတာတွေပိုတိုးလာတယ်လို့ပညာရှင်တွေကယူဆပါတယ်။လုံခဲ့တဲ့အများပြပိတ်လိုက်ရပြီးတော့စီးပွားရေးကျက်တဲနေချိန်မှာအိမ်ထဲကအိမ်ပြေမထွက်ဖို့ကန့်သတ်ချက်တွေကြောင့်အမျိုးသမီးတွေအပေါ်မှာကျူးလွန်တဲ့အိမ်တွင်းအကြမ်းဖက်မှုတွေတွလာမဲ့ရန်ကိုစိုးရိမ်နေရပါတယ်ရှင်။ကျွန်မအီတန်စင်ပါ